မင်္ဂလာပါရှင်။မိုးလေဝသနှင့်ဇလဗီရညွှန်ကြားမှုဦးစီးဌာနကနေအောက်တိုဘာလ3ရက်ဒီဂရီ28အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။မင်္ဂလာပင်လယ်အရှိန်မြောက်ပိုင်းတွင်တိမ်သင့်တင်မှတိမ်ထူရနေပါမယ်။ကပလီပင်လယ်ပြင်နှင့်ကြံမင်္ဂလာပင်လယ်တို့တွင်မုတ်တုံလီအားအသင့်တင်ရှိနေပါမယ်။ဒီကနေ့ညနေထိခမ်းမန်းချက်ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းအရှိန်ပိုင်းတို့တွင်နေရာကျကျနေပြည်တော်မကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့တွင်နေရာစစ်စစ်ကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်နေရာအနှံ့ပြားမှုထိချုံရပြီးတနင်္လာရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်နေရာကွက်ရီမှုကြီးနိုင်ပါသည်ရွှေရံနှုတ်ပြည့်ဖြစ်ပါသည်မြမပင်လယ်ပြင်နှင့်လှိုင်းတင့်တင့်ရှိပါမည်လှိုင်းမြမမြမကန်ရန်တလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်6ပေမှ10ပေခန့်ရှိနိုင်ပါသည်နောက်နေ့အတွက်ခမ်းမန်းချက်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အတောင်ပိုင်းတို့တွင်မုတ်တုံလီအားအထင်တင်ရှိနိုင်ပါသည်။နေပြည်တော်ရန်ကုန်မြို့နယ်နေဒီဝိုက်အတွက်ဒီကနေ့ညနေထိခမ်းမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရပါမယ်။ရွာရံလုံးပြည့်ဖြစ်ပါသည်။မန္တလေးမြို့နယ်နေဒီဝိုက်အတွက်ဒီကနေ့ညနေထိခမ်းမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရပါမယ်။ရွာရံလုံး80ဖြစ်ပါသည်ရှင်။